အဲ့တော့ကျွန်တော်တို့ထပ်ပြီးမေးချင်တာအဲ့ရခိုင်ပြည်မှာပဲဘူးသီးတောင်မောင်းတော့မှာဖြစ်နေတဲ့လက်ရှိပြိပခါတွေစစ်ပွဲတွေအနေထားတွေပေါ့နော်ပြီးခဲ့တဲ့ဩဂုတ်လ9ရက်နေ့နဲ့6ရက်နေ့မှာအေကနေပြီးတော့မောင်းတော့မှာရှိတဲ့ရိုဟင်ဂျာအရက်သားတွေကိုတိုက်ခိုက်တယ်ဆိုပြီးတော့ဒေသဖော်ပြမှုတွေရှိခဲ့တာကျွန်တော်တို့တွေ့ရပါတယ်အေကလည်းအဲ့ဒါမဟုတ်ဘူးလို့ညင်းဆိုထားပါတယ်အဲ့ဒါနဲ့ပတ်သက်ပြီးဘယ်လိုတက်တည်ပြနိုင်တယ်လဲဆိုတော့ကျွန်တော်တို့သိချင်ပါတယ်ဒီဆွဆွဲမှုတွေကတော့အများကြီးပါပဲဘူးသီးတောင်မတိုက်ခင်ကတည်းကလည်းရှိတယ်တိုက်နေတဲ့အချိန်မှာလည်းရှိတယ်ဒီမတိုင်ခင်လည်းအများကြီးရှိခဲ့တယ်ခိုင်ဒေသရဲ့ပဋိပက္ခကိုမေခွန်းတစ်ခုရှိလာပြီဆိုရင်အဲ့ဒီမေခွန်းတစ်ခုကိုအဖြေတစ်ခုတည်းနဲ့ရှင်းရခက်တာမို့လို့နည်းနည်းလောက် contest တွေကိုထည့်ပြီးမှပြောဖို့လိုပါမယ်ဒီတော့ကျွန်တော်အများကြီးတော့မထည့်တော့ဘူးပေါ့ကျွန်တော်တို့မှာဒီဒုတိယကမ္ဘာစစ်ကတည်းကဒီရခိုင်ဘက်မှာနေဆက်မှာရှိခဲ့တဲ့မွတ်စလင် community တွေကဒီအင်္ဂလိပ်ဘက်မှာရက်တည်ပြီးမှသူတို့တိုက်ခဲ့တာပေါ့နော်ဒီမြန်မာတွေရောရခိုင်တွေရောဒီဘက်ကဂျပန်တွေနဲ့တက်လာတဲ့အချိန်မှာအင်္ဂလိပ်တွေဘက်ကရက်တည်မှတိုက်ခဲ့တယ်ပြီးတော့ဒီအင်္ဂလိပ်တွေကနယ်မြစ်တစ်ဖက်ကိုကူတော်တဲ့အချိန်မှာသူတို့လက်ထဲမှာထက်ပေးခဲ့တဲ့လက်နက်တွေနဲ့ဒေသခံတွေကိုအခုစကားနဲ့ပြောရင်တော့ genocide လုပ်ခဲ့တာပေါ့ပြောမယ်ဆိုရင်အများကြီးတည်ခဲ့တယ်ဒီဟာတွေကြောင့်မို့လို့အပြန်အလှန်တပ်ဖြတ်မှုတွေတန်တရားတွေလဲပြီးမှအမုန်းတရားတွေမယုံကြည်မှုတွေရှိခဲ့ကြတာပေါ့သူ့ဘက်ကကျင်ရင်လည်းသူ့ရဲ့နာကြည်မှုတွေရှိသလိုကျွန်တော်တို့ဘက်ကလည်းကျွန်တော်တို့အဲ့လိုမျိုးဟာတွေရှိခဲ့တယ်ဒါကြောင့်ဒီယုံကြည်မှုဆိုင်ရာအခက်အခဲကတအားစိန်ခေါ်မှုကြီးတယ်ဒီဟာတွေက1950ကျော်ဥနုခေတ်မှာဒီဗမာနိုင်ငံရေးသမားတွေကဒီရခိုင်မွတ်စလင်မသိမြတ်မှုဒါရန်ညိုးတွေကိုအတုံးချပြီးမှကစားတာပေါ့အဲ့ဒီမှာရခိုင်မှာဒီမိုကရေစီခေတ်ဖြစ်တယ်မြန်မာတပြည်လုံးမှာရခိုင်ပါတီတွေကိုဗမာပြည်မပါတီကမဲပြိုင်လို့မနိုင်ဘူးဖာစာပါလာလည်းရာတညာပါတီကိုမဲပြိုင်လို့မနိုင်ဘူးအဲ့ဒီအချိန်မှာသူကအခုခေတ်မှာဗျာဒီကြက်ခိုင်ရေးကမွတ်စလင်9သိန်းကိုfight cat ထုတ်ပေးပြီးမှသူမဲဆွဲတယ်လို့မျိုးအဲ့ဒီခေတ်ကဥနုလည်းပဲခင်ဗျားတို့ဘာဖြစ်ချင်တယ်လဲရိုဟင်ဂျာလားကောင်းတယ်ရိုဟင်ဂျာဖြစ်ပြီးမေယုခရိုင်ကိုအုပ်ချုပ်ရေးပေးမယ်အခုစကားစားကလည်းလက်နက်နဲ့တင်တဲ့ပေးပြီးမှဒါမင်းတို့ရဲ့ဒေတာဖြစ်တယ်အကုန်ချဒီဟာတွေတက်မင်းတို့တာဝန်ယူရမယ်ဘုရားသခင်ရဲ့တာဝန်ဖြစ်တယ်ဆိုတဲ့ဟာမျိုးပေါ့ဗျာဒီကျွန်တော်တို့ရခိုင်ဒေသရဲ့ဒီလူမျိုးဘာသာရေးဆိုင်ရာမတင်မြတ်ခဲ့မှုတွေကိုတောက်လျှောက်ဒီဗမာပြည်မှာနိုင်ငံရေးသမားတွေရောစစ်အင်အားစုတွေရောဒါတက်ချိုပြီးမှအမျက်ထုတ်တာပေါ့ဒါအဲ့လိုမျိုးရှိတယ်ဆိုတော့ဥနုလက်ထက်မှာလည်းဒီအတန်လွင့်ခဲ့တဲ့ကိစ္စတွေတစ်ဖက်ကဒီထောက်ပြတဲ့ဟာတွေရှိတာပေါ့ငါတို့ဥနုလက်ထက်မှာအတန်လွင့်ခဲ့တယ်ဒီမှာဒီတစိတ်ကိုနိုင်ငံတော်ကသုံးခဲ့တဲ့ဒီနာမည်ကိုခေါ်ခဲ့တယ်ဆိုတာကတော့ဒါနိုင်ငံရေးသမားတွေရဲ့မယိုးသားမှုကြောင့်ဖြစ်လာတဲ့ပိုရှုပ်ထွေးခဲ့တဲ့အခြေအနေတွေဖြစ်တယ်ဒီပြဿနာတွေကဒီစကားစားလက်ထက်မှာပိုပြီးဆိုးရွားခဲ့တယ်ကျွန်တော်တို့ဒါကတော့ကျွန်တော်ဒီဒုတိယကမ္ဘာစစ်ကအစခဲ့တဲ့ပြဿနာတွေပြီးတော့ဒီဥနုဒီမိုကရေစီခေတ်မှာဖာစာပါလာနဲ့မွေးခဲ့တဲ့မီးတွေနောက်ဦးသိန်းစိန်လက်ထက်မှာအေအေကပေါ်လာခဲ့လိုက်တယ်အေအေက2009မှာတိဆောက်မှ2014လောက်မှာတော်တော်လေးကြီးကြီးမားမားပေါ်ပေါက်လာတဲ့ချိန်လောက်မှာကျွန်တော်တို့နောက်ပိုင်းစုံစမ်းသိရှိရတာက2015ဝန်းကျင်လောက်မှာရန်ကုန်မှာစီးပွားရေးလုပ်နေတဲ့မောင်တော်ဘူးသီးတောင်ကစီးပွားရေးသမားတွေပေါ့9 group တို့ Fatherland တို့အဲ့ဒီပုံကိုယ်တွေကကြန့်ခိုင်ရေးပါတီဝင်တွေဖြစ်တယ်သူတို့ကိုသုံးပြီးမှ AA ကို counter balance လုပ်ဖို့အတွက်သူတို့ဟာအာဆာကိုဖန်တီးခဲ့တယ်ဆိုတော့ဒီအချက်လက်တွေကိုကျွန်တော်တို့ပြန်ပြီးတွေ့လာခဲ့တယ်ဒီဟာတွေကိုသူတို့ကဖန်တီးခဲ့ပြီးမှဒေါအောင်ဆန်းစုကြည်အစိုးရဖြစ်လာတဲ့အချိန်မှာအဲ့ဒီကပဲဒီအစိုးရကိုဆွဲချမဲ့ဒီ scheme တစ်ခုပေါ့ဒါမကြံကောင်းမစီရာတစ်ခုကိုသူဖန်တီးခဲ့တယ်ဖန်တီးနေပဲသူထိမ့်မနိုင်သိမ့်မရဖြစ်ပြီးမှအကုန်လုံးမြောင်းထဲကိုရောက်တော့တဲ့ဖြစ်စဉ်တွေရှိတယ်ဒါကတော့ဒီကိစ္စဒီဒေတာရဲ့ဟာပေါ့သူ့ရဲ့ gravity ကိုဘယ်လောက်ထိဂရုစိုက်စရာလိုတယ်လဲဆိုတာကိုကျွန်တော်ပြောပြတာဖြစ်တယ်ပြီးတော့ဒီသူတို့အာဏာသိမ်းတဲ့နောက်ပိုင်းမှာလည်းပဲဟာပေါ့အာဏာသိမ်းတဲ့နောက်ပိုင်းမှာစစ်ရှုံးရင်းနဲ့သူ
ကယ်ရမယ်ကူရမယ်ဖြစ်လာတဲ့အချိန်မှာအရင်မိုက်မဲ့တဲ့ဆုံးဖြတ်ချက်ကိုချတယ်ဒီထက်ကတင်တန်းပေးတာတို့လက်နဲ့တက်ဆင်တာတို့အာဆာလိုမျိုးအကြမ်းဖက်အဖွဲ့ကိုသူမဟာမိတ်ပြုဖို့တောင်မှဒါမဟာမိတ်ပြုဖို့တောင်မှဒါမရှက်တော့ဘူးပေါ့ဗျာနော်ဒါအစိုးရတစ်ခုရဲ့ဂုဏ်သိက္ခာပြီးမှနိုင်ငံတော်ရဲ့စစ်တပ်တစ်ခုမှာတိုင်းပြည်နဲ့လူမျိုးပေါ်ကိုထားရှိရမယ်သစ္စာတရားအဲ့ဒါကျင့်ဝတ်တွေကိုဘာမှမရှိတော့ဘူးသူဒီအကြမ်းဖက်အဖွဲ့တွေကိုမဟာမိတ်ဆိုပြီးမှဘုချုပ်ကျွန်တော်အဲ့ဒါကိုမေးချင်တာအဲ့ဒါကိုကျွန်တော်အဲ့လိုဖြေတာကိုလည်းကျေးဇူးတင်ပါတယ်ဒါပေမဲ့ကျွန်တော်မေးချင်တာကခုနဒီဘူးသီးတော်မောင်တော်ဘက်မှာစစ်ကောင်စီကနေပြီးတော့ရိုဟင်ဂျာတွေကိုအာဆာကိုတခြား RSO လို့အဖွဲ့တွေကိုဟလာလက်နက်တက်ဆင်တာတွေပြီးတော့တင်နန်းပေးတာတွေစစ်သားစုဆောင်တာတွေရှိနေတယ်လို့ကျွန်တော်တို့သတင်းတွေထွက်ခဲ့ပါတယ်ကျွန်တော်တို့ကနေသတင်းတွေကိုရေးခဲ့တာရှိပါတယ်နိုင်ငံတကာလည်းရေးခဲ့တာရှိပါတယ်အဲ့တော့ဖမ်းမိတဲ့စစ်တုံးပန်းတွေအရာရှိတွေကိုယ်တိုင်ကဝန်ခံထားတယ်လေကျွန်တော်တို့တွေ့ရပါတယ်အနေနဲ့ရောဗိုလ်ချုပ်တို့အနေနဲ့ရောဘလို့ထောက်ထားတွေရှိတယ်လဲဘလို့ update တွေရှိလဲကျွန်တော်သိချင်ပါတယ်ကျွန်တော်တို့ကတော့ PC သက်တွေလူသက်တွေdata တွေအကုန်လုံးရှိတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကဘူးတိတောင်ဒေသရဲ့စစ်ဌာနချုပ်တစ်ခုလုံးကိုတင်ထားတာဖြစ်တယ်တမဌာနချုပ်မှာရှိတဲ့ကွန်ပျူတာတွေရောသူရဲ့အမိန့်ပေးတဲ့စာရွက်စာတမ်းတွေရောအဲ့ဒီအမိန့်ကိုလက်တွေ့ကြအကောင့်ထဲပေါ်ခဲ့တဲ့ဒီဥစည်းအရာရှိတွေရောအကုန်လုံးရှိနေတယ်သူရဲ့ဖုန်းတွေကဟာတွေအကုန်လုံးကျွန်တော်တို့လက်ထဲမှာရှိတယ်ဆိုတော့ဒါ more than enough ပေါ့အဲ့ဒါတွေကဆိုတော့တခြားဟာတွေလည်းရှိပါသေးတယ်ဒီဟာတွေကကျွန်တော်တို့စစ်ကာလမှာဖော်မပြသေးတဲ့လိုအပ်ချက်တွေပေါ့ဘသူကဘလို့ဘေရောကိုမိရှို့ဖို့အမိန့်ပေးပြီးမှဒီဟာကိုရခိုင်မိရှို့ပါတယ်ဆိုပြီးမှပြောလိုက်ကောဆိုတဲ့ဟာမျိုးပြီးမှသူတို့အချင်းချင်းကြည့်ရှင်းစေဆိုတဲ့ဟာမျိုးတွေအဲ့ဒါတွေလည်းကျွန်တော်တို့မှာခိုင်မာတဲ့အထောက်အထားတွေနဲ့ရှိနေပါတယ်အဲ့ဒီ evidence တွေကိုကျွန်တော်တို့မီဒီယာတွေရောနိုင်ငံတကာရောအခုရခိုင်ပြည်အရေးကိုပြောနေတယ်ဆိုတော့ဟလာလူအခွင့်အရေးအဖွဲ့တွေရောဒါတွေကိုသူတို့ဘယ်တော့သိခွင့်ရမှာလဲဘယ်တော့ကြည့်ခွင့်ရမှာလဲအဲ့ဒီ evidence တွေ evidence တွေကတော့အများကြီးရှိတယ်တချို့ကျတော့ declassify လုပ်ပေးလို့ရတယ်ဒါကျွန်တော်တို့ကြည့်လိုက်မယ်သို့တော့ဒီတိုက်ပွဲကမပြီးသေးဘူးကျွန်တော်တို့ကတော့စောကမေးခွန်းတွေကိုဖြေနေပြောခဲ့ပါတယ်ရန်သူတွေကနောက်ဆုတ်သွားတယ်ဆိုပေမဲ့ဒါပြီးမြောက်တဲ့အောင်မြင်မှုလို့တော့ကျွန်တော်တို့မယူဆဘူးတစ်ချိန်မှာသူပြန်ထိုးလာခဲ့ရင်ကိုကသူ့ကိုနိုင်လိုက်တဲ့တောချက်တွေကိုအခုကဖော်ထုတ်လိုက်ပြီဆိုရင်အဲ့ဒီအချိန်မှာကျွန်တော်တို့စိန်ခေါ်မှုအသစ်နဲ့ရင်ဆိုင်ရမယ်ဆိုတော့ကိုယ့်ရဲ့လိုအပ်ချက်တွေကိုကျွန်တော်တို့အကုန်လုံး declassify လုပ်လို့မရတဲ့အနေအထားမှာအခုလောက်ပြင်းထန်တဲ့ဝေဖန်တိုက်ခိုက်မှုတွေရှိနေရင်တောင်မှကျွန်တော်တို့ဟာကြိတ်မိတ်သီးခံပြီးမှဒါကိုထိန်းထားတဲ့သဘောတွေလည်းရှိနေတယ်လူတွေကိုလည်းရှိမယ်တခြားနည်းပညာဆိုင်ရာတွေလည်းရှိမယ်ပေါ့အဲ့ဒါတွေကိုလည်းဖော်ပြလို့မရသေးဘူးသို့တော့ကွန်ပျူတာ device တွေကရတဲ့ဟာတွေတော့ကျွန်တော်တို့ဖုန်းတွေကရတဲ့ဟာတွေတော့ classify လုပ်declassify လုပ်လို့ရပါတယ်ထုတ်ပြလို့ရပါတယ်အဲ့ဒါတွေကြတော့ကျွန်တော်တို့စူးစမ်းကြည့်မယ်ဟုတ်ကဲ့အဲ့တော့အဲ့မှာထပ်ဆင့်မေးခွန်းပါလဲဆိုတော့ဒီရခိုင်ပြည်မှာပြိပက္ခတွေစတာနဲ့တိုက်ပွဲတွေဖြစ်တာနဲ့ဟလာအတန်တွေစီနဲ့ထွက်လာတာရှိပါတယ်သတင်းတွေအမျိုးမျိုးထွက်လာတာရှိပါတယ်အဲ့ဒီခါမှာအေအေကိုလည်းညှို့ထွက်လာလဲကျွန်တော်တို့အများကြီးတွေ့ရတယ်အဲ့တော့ကျွန်တော်တို့ဒီဘက်ကမီဒီယာတွေဘက်ကပြန်ကြည့်တဲ့အခါမှာကြာရင်တော့ strategic communication မှာမဟာဗျူဟာကျတဲ့ဆက်သွယ်ရေးကိစ္စတွေမှာအေအေအနေနဲ့ရောသူ့ကိုယ်သူအားနည်းနေတယ်လို့ခံစားလားဒါမှမဟုတ် तू ကဒီ level မှာ तू ကဒီ strategic communication မှာသူ့ဘက်ကအားသာတယ်လို့ခံစားရလားဒီဆူညံတန်တွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့ကသူ့ရဲ့ဆူနာမီ line အောက်ကိုရောက်နေသလိုမျိုးတော့ဖြစ်တာပေါ့တိုးတော်လည်းပဲတကယ်တမ်းcommitment နဲ့ယုံကြည်မှုအပိုင်းမှာတော့ကျွန်တော်တို့တပြားမှမလျော့ပါဘူးအရင်ထက်ပိုပြီးမှတော့ခိုင်မာပြီးမှလုပ်ရမယ့်ကိစ္စရန်သူမိတ်ဆွေပိုရှင်းသွားတာပေါ့ဗျာအရင်တုန်းကဆိုရင်တော့ကျွန်တော်တို့အပြင်ကလူတွေနဲ့ပဲဒီ stakeholder တွေနဲ့ထိုင်ပြီးမှဆွေးနွေးရမလို့အခုကျတော့သူကလည်းရန်သူဖက်ကပြောင်ရက်တည်ပြီဆိုတော့ကျွန်တော်တို့လည်းသူ့ကိုရန်သူလို့ပဲသတ်မှတ်လိုက်မယ်လေဒါကရှင်းနေတာပဲပြီးတော့ဒီကျွန်တော်တို့ကလက်တွေ့အပြောထက်လက်တွေ့သမားတွေဆိုတော့ရခိုင်ဒေသမှာတခြားမင်းပြမြောက်ဦးကြောက်တော်ရသေးတောင်တခြားမြို့တွေမှာလည်းမွတ်စလင် community ကြီးကြီးမားမားရှိပါတယ်ဒါပေမဲ့အဲ့ဒီဒေသတွေမှာအုပ်ချုပ်ရေးရဲလုပ်ငန်းတို့မှာသူတို့နဲ့ငြင်းငြင်းချမ်းချမ်းပါဝင်နေတာပဲသူတို့ပြဿနာတော့အနေအချင်းကတော့ရှိတာပဲဒါမှဒါလူမျိုးရေးဘာသာရေးပြဿနာမဟုတ်ပဲနဲ့
ဒါရာဇဝတ်ဂိုင်းတွေရဲ့ပြဿနာတို့ဒါလူချင်းချင်းတာမန်ဖြစ်တဲ့ပြဿနာပဲရှိတယ်ကျွန်တော်တို့ကဒါ testament ပဲကျွန်တော်တို့ရဲ့အခြေခံမူဝါဒနဲ့လှုပ်ဆောင်ချက်တွေ principle တွေကိုဘယ်လောက်လိုက်နာပြီးမှလှုပ်ထားတယ်ဘယ်လောက်တည်ငြိမ်အောင်လူမျိုးရေးသဟဇာတာကိုတဖြည်းဖြည်းနဲ့လှုပ်လာတယ်ဆိုတာကိုကျွန်တော်တို့ရဲ့ဒါလုံးဝသက်သေပြနိုင်တာပဲအခုကဒီမျိုးနှမျိုးမှာဒီအစွန်းရောက်အဖွဲ့တွေကစစ်တပ်နဲ့ပေါင်းတယ်ပြီးမှအဲ့ဒီဟာတွေကိုဒီအပြင်ကအဖွဲ့တွေကပြင်းပြင်းထန်ထန် lobby လုပ်တယ်သူတို့ကတော့ဒီကိစ္စတွေမှာအတွေ့အကြုံလည်းအများကြီးရှိတယ်ဥပဒေတွေလည်းအများကြီးကျွမ်းကျင်တယ်ရန်ပုံငွေတွေကိုလည်းရထားတယ်အဲ့တော့ငကိုကလေးကလှုပ်လက်စအလုပ်တွေနဲ့အရန်လေပတ်တာပေါ့သူတို့ကဒီမျိုးနှမျိုးကိုဘာဖြစ်လို့ဒီလိုမျိုးလှုပ်လဲဆိုတော့သူရဲ့စိတ်ထဲမှာဒီ R2B လွန်ခဲ့တဲ့2019ကလှုပ်ရှားမှုကိုကြည့်ရင်လည်းပဲငါတို့မှာဘလောက်တည်သွားပြီဘလောက်ထိတစ်ဖက်ကိုတိတ်ခါတွေချလိုက်တယ်ပေါ့ဒါလည်းချစရာလည်းကောင်းလို့ချတာပါချလို့ရတာပါသူတို့ပြောတိုင်းလဲလူတိုင်းလဲအမှန်လို့ယုံကြည်တာတော့မဟုတ်ပါဘူးတက်တည်ပြလို့ရတာပဲဆိုတော့အဲ့လိုမျိုးဖြစ်တယ်သူတို့ကဘလောက်သနာစရာကောင်းတယ်နိုင်ငံတကာကဝင်ပြီးမှဒါနိုင်ငံတကာရဲ့ intervention နဲ့ R2B ကိုဖော်ဆောင်ရမယ်ဒါဘယ်စကားပဲပြောသူ့ရဲ့စကားရဲ့ရည်ချက်ကတော့ R2B ပဲ international intervention လုပ်ရမယ် R2B လုပ်ရမယ်သူတို့အတွက်တိကျ safe zone လုပ်ရမယ်သူတို့ကအဲ့ဒီ safe zone လုပ်ဖို့အတွက်မှန်းထားတဲ့နေရာကဘူးတီတောင်နဲ့မောင်တော်ပဲဘူးတီတောင်နဲ့မောင်တော်ပဲကျွန်တော်တို့ကလည်းဘူးတီတောင်မောင်တော်ဆိုတာကျွန်တော်တို့အဖရခိုင်ပြည်ရဲ့ဘိုးဘောပိုင်နေနမိတ်ဖြစ်တယ်သူတို့လာနေတာကလာနေလို့ရတယ်အင်္ဂလိပ်ဒါ colonial legacy ပဲဒါတမိုင်းရဲ့ဖြတ်သန်းမှုမှာအရှိတရားတွေပဲသူတို့လာခဲ့တဲ့မြို့တွေတည်တယ်နေတယ်အေးချမ်းစွာတစ္ဆာရှိစွာနဲ့ချစ်ခင်နေဖို့ပဲရှိတယ်တီးခြားဖဲထုတ်ပြီးမှဒါကျွန်တော်တို့ဒေသကိုဆိုတာတော့ကျွန်တော်တို့ဘက်ကလည်းဒါရှင်းပါတယ်ဆိုတော့ကျွန်တော်တို့ဒီဒေသတွေကိုတိုက်တဲ့အချိန်မှာအတန်တွေကတအားထွက်လာပြီမတိုက်ခင်ကတည်းကအတန်တွေကတအားထွက်နေပြီအတန်ကတော့ထွက်မှာပဲကျွန်တော်တို့ဘင်္ဂလားဒေ့ရှ်ကဒီ security agency တွေပေါ့ BGB တို့တခြားဘင်္ဂလားအာမီတို့ကိုကျွန်တော်တို့ကဒီဘက်မှာတော့ငါတို့စစ်စင်ရေးတွေလုပ်တော့မယ်နေဆက်မှာပြဿနာတွေနည်းနည်းရှိနိုင်တယ်သို့တော့ဒါပြည်သူတွေအပေါ်မှာထိခိုက်မှုအ ਨੇ ဆုံးဖြစ်အောင်တော့ငါတို့စူးစမ်းမယ်ဒါ civilian protection နဲ့ပတ်သက်ပြီးမှကျွန်တော်တို့ရဲ့ဒီရဲဘော်တွေကိုလည်းလိုက်နာဖို့အတွက်သေသေးချာချာပြောထားတယ်ဒီကြားထဲကလည်းတချို့ရဲဘော်တွေပြဿနာတက်ခဲ့တာတွေရှိတာကြောင့်မို့လို့လည်းကျွန်တော်တို့အရေးယူထားတာရှိတယ်ဆိုတော့ဒါဒေသခံတွေသိပါတယ်ကျွန်တော်တို့လည်းဒီမွတ်စလင်ဒေသခံတွေရဲ့ပူးပေါင်းဆောင်ရွက်မှုနဲ့တိဆောက်ထားတဲ့ကြေးလဲအုပ်ချုပ်ရေးတို့ဘာသာရေးအဖွဲ့တို့ဒါတရားစီရင်ရေးတို့ရှိပါတယ်သူတို့မပိုင်ရင်လည်းဒီလောက်များတဲ့လူဦးရေကိုကျွန်တော်တို့မစီမံနိုင်ပါဘူးဒါကြောင့်ရခိုင်ပြည်မွတ်စလင်အတိုင်းဝိုင်းကိုကျွန်တော်တို့အမြဲတမ်းခွဲပြီးမှကြည့်တယ်ရခိုင်ပြည်ထဲမှာကြံခဲ့တဲ့မွတ်စလင်အတိုင်းဝိုင်းရှိမယ်ဒုက္ခသည်စခန်းမှာနေတဲ့လူရှိမယ်နိုင်ငံတကာမှာနေတဲ့အတိုင်းဝိုင်းရှိမယ်သူတို့ရဲ့အကျိုးစီးပွားတွေနဲ့စဉ်းစားပုံစဉ်းစားနည်းတွေကမတူကြဘူးရခိုင်ပြည်ထဲမှာနေတဲ့ဒီ community တွေကငင်းငင်းချမ်းချမ်းနဲ့သူ့ရဲ့ကျန်းမာရေးပညာရေးကောင်းကောင်းနေဖို့အတွက်သူကစဉ်းစားတယ်ဒုက္ခသည်စခန်းမှာဆိုရင်တော့အဖွဲ့စုံတယ် NGO အဖွဲ့တွေကလာပြီးမှဒါအစိုးရကိုဘယ်လိုဖွဲ့စည်းရမလဲလူအခွင့်အရေးကိုဘယ်လိုတောင်းရမလဲနောက်တခြားအဖွဲ့တွေကလာပြီးမှမင်းတို့ချရမယ်ဘာသာရေးဆိုတာဒီလိုဖြစ်တယ်ငါတို့ကဒါ supermassive အကုန်လုံးကိုသွင်းတာပေါ့ဒါဒုက္ခသည်စခန်းပြီးတော့သူတို့ရဲ့ vision တွေကလည်းမတူကြဘူးနိုင်ငံတကာရောက်နေတဲ့လူတွေကလည်းဒါ R2B ပဲ R2B international intervention ဟို AA ကတိုက်ပြီဆိုတာနဲ့သူကဒါဟိုလုတ်ပြီဒီကိန်းကနဲ့လူတယောက်လောက်တည်သွားတယ်ဆိုရင်လူ10ယောက်လောက်တည်ပြီပေါ့နော် inflating the event ပေါ့သူကတော့အဲ့ဒါကိုလေမှုတ်ပြီးမှအကြီးကြီးဖြစ်အောင်ပုံကြီးချဲ့မယ်ပြီးရင်ဒါနိုင်ငံတကာဝင်ဖို့လိုနေပြီပေါ့အဆုံးမှာတော့ဒါပါပဲဆိုတော့ဘူးသီးတောင်ကိုဝင်လာတဲ့အချိန်မှာသူကမန်းထားတဲ့နေမြေကိုဒီ AA ဝင်လာတာကိုလုံးဝမရှုစိမ့်ဘူးဒါမရှုစိမ့်တာကသူ့ရဲ့အပိုင်းပဲကျွန်တော်စောစောပြောသလိုဒါရခိုင်ပြည်မှာလူတွေနေလို့ရပါတယ်ငင်းငင်းချမ်းချမ်းနဲ့နေလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့လည်းဒါကျွန်တော်တို့ဖိုးပြီးပိုင်တဲ့နေမြေပဲဒါကျွန်တော်တို့သိမ့်ပါပဲဘသူပါပြောဗျာအင်္ဂါဂျိုကလာပြောရင်လည်းသိမ့်ပါပဲသိမ့်တာကတော့မယုံမရှိနဲ့ကာကွယ်ပေးတဲ့လိုမျိုးကျွန်တော်တို့အစိုးရတရက်အနေနဲ့ခံယူပြီးမှလည်းဒါပြည်သူတယောက်ချင်းစီကိုမခွဲခြားဘဲနဲ့ကူညီပေးမှာပဲစစ်ဖြစ်တယ်ဆိုတော့နေရာတိုင်းမှာဒီအိုးအိမ်ပျက်စီးတာတွေရှိတယ်ကျွန်တော်တို့ရခိုင်ရော်တွေမှာဆိုရင်မြို့တစ်မြို့ကိုမတိုက်ခင်တည်င်းပေါက်ကြမှာဆိုလို့ကျွန်တော်တို့မပြောဘူးတိုက်ခါနီးမှပဲမြန်ပြေးတော့ဆိုပြီးအဝတ်တစ်ထည်ကိုတစ်ခုပြေးရတာများတယ်မွတ်စလင်တွေအများနေတဲ့ဒေသတွေမှာဆိုရင်
အဲ့ဒီလိုမျိုးအတင်းအကျပ်ရွှေ့ပြောင်းတယ်တနက်နဲ့ပြစ်ပြီးမှစစ်ပွဲမှာညက်တယ်လို့ဒါအပြစ်ဖော်ပြီးတိုက်ခိုက်မှာကိုစိုးရင်လို့ကြိုပြီးမှအတိပေးတာအဲ့ဒီနှမျိုးပဲရှိတယ်ကျွန်တော်တို့မြို့ပေါင်းများစွာကိုတိုက်ခဲ့တယ်မတိုက်ခင်ထွက်ပြေးပေးကြပါကျေးဇူးရှင်တို့ဆိုတာအဲ့ဒီနှမျိုးပဲဘာဖြစ်လို့ဆိုတော့သူတို့အကြောင်းကိုသိနေလို့ဒါတောင်မှငါတို့ဘယ်ကိုပြေးရမလဲပေါ့ကျွန်တော်တို့တော်လန်ရေးလှုပ်တာရေးပေါ်တွေမှာတော့ဘောင်းဖီခင်ကအပေါက်နဲ့တနက်ပြည့်နေရတာသူကောင်းတောင်မရှိဘူးအဲ့ဒီချိန်မျိုးမှာလူခွင့်ရဘယ်ကိုရွှေ့ရမလဲဆိုတာကအသက်မတည်တဲ့နေရာပေါ့ဗျာနော်အသက်လူပြီးပြေးပါတိုက်ပွဲမရှိတဲ့နေရာရောက်တဲ့နေရာမှာကျွန်တော်တို့မှာရှိတဲ့ဟာနဲ့ဖြည့်ရှင်းပေးပါမယ်ဆန်ရှိရင်ဆန်ဆေးရှိရင်ဆေးရေနေမကောင်းရင်ဆေးကူပေးပါမယ်ဒါကတော့အဲ့ဒီမောင်းတော်တစ်မျိုးတည်းမဟုတ်ဘူးကြံတဲ့မျိုးတွေမှာလည်းအကုန်လုံးဒီပုံစံနဲ့ပဲဖြည့်ရှင်းခဲ့ရတယ်ဒါဒီပေါ်မှာကြတော့ကျွန်တော်တို့အများကြီးအတိုက်ခံတွေနဲ့ရင်ဆိုင်ခဲ့ရပါတယ်အခုမောင်းတော်မှာဖြစ်နေတဲ့ကိစ္စတွေလည်းဒီတိုင်းပါပဲတကယ်လို့များဗျာကျွန်တော်တို့ကသူတို့ကိုတတ်ဖို့ဖြတ်ဖို့ကရည်ရွယ်ချက်ရှိတယ်ဆိုခဲ့ရင်မောင်းတော်မျိုးရဲ့ရှေ့ဖက်နက်မြစ်ကမ်းခြေကိုတော်ပြီးမှနိုင်ငံတကာကမြင်နိုင်တဲ့နေရာမှာကျွန်တော်တို့တက်เสียလိုပါမလားဘူးသီးတောင်နဲ့မောင်းတော်ကြားမှာမေယူတောင်တန်းရှိတယ်ကျွန်တော်တို့ရဲဘော်9000လောက်ကိုပိတ်ဝိုင်းပြီးမှဘယ်သူမှထွက်လို့မရအောင်လှုပ်ချင်လှုပ်လို့ရတာပဲဒါမဲ့ကျွန်တော်တို့ဒီတောထဲကလူတွေကိုတော့သမင်းထုံနဲ့ကယ်ပြီးမှသူတို့ယော်တွေကိုပို့ခဲ့တဲ့လူကလူရှိသူရှိမှာတောတက်ပါမလားဒါဖြစ်နိုင်ရှင်တော့စဉ်းစားဖို့တက်ပေးတာပြီးမှကျွန်တော်တို့ဒါမျိုးတောတက်လိုက်ရင်အဲ့ဒီတက်လိုက်ခြင်းရဲ့အကျိုးဆိုးကျိုးကဘသူစီကိုရိုက်ခတ်မလဲကောင်းကျိုးကဘသူစီကိုရောက်တော့မလဲကျွန်တော်တို့ရန်သူကပဲအောင်ပွဲခံတော့မှာပေါ့ဆိုတော့သူကတကယ်လုတ်တဲ့ပုံစံတွေကသူ့မှာဗျာဒီဟာကိုအကောင့်ထဲပေါ်ဖို့အတွက်သူရောကိုမီးရှို့ရှင်လားသူ့ရဲ့လူတွေကိုလွတ်ပြီးမှမီးရှို့လိုက်ပြီးမှမီးရှို့ပါတယ်ဆိုတဲ့ကြေညာချက်ကိုသူ့ကိုထောက်ခံနေတဲ့ဒီမွတ်စလင်အဖွဲ့အစည်းတွေကိုသူ့ရဲ့ community base ကနေထုတ်ခိုင်းလိုက်သူရတယ်အခုလည်းဒီတိုင်းလုပ်နေတာပဲဒီနောက်ပြီးမှ drone ကိုတုံးပြီးမှဘုံချတယ်ဆိုတဲ့ကိစ္စပေါ့နော် drone ကတော့အခုမြန်မာပြည်တွင်းစစ်မှာအဖွဲ့တိုင်းသုံးတာပဲစစ်ကောင်စီရဲ့ drone တွေကကြာလာလေအဆင့်မြင့်လေကျွန်တော်တို့ရဲ့ drone တွေကမိုးရော်ရင်တင်လို့မရဘူးမိုးရော်ရင် short ဖြစ်တယ်သူ့ဟာကမိုးဘလောက်ကြီးကြီးတင်လို့ရတယ်သူ့မှာက drone jamming system တွေလည်းအများကြီးရှိတယ်အခုဆိုရင်ပို့ပြီးတော့ဆင်းမြင့်တယ်ဒီတော့သူ့ရဲ့ jammer တွေကိုဖွင့်ထားတဲ့အချိန်မှာကျွန်တော်တို့ရဲ့ drone တွေကတက်လို့မရဘူးကျွန်တော်တို့ drone ကဘယ်အချိန်တွေမှာတက်လို့ရလဲဆိုတော့မိုးတိတ်နေတဲ့အချိန်သူ့ရဲ့ drone ကိုတင်ဖို့အတွက်သူ့ရဲ့ jammer ကိုပိတ်လိုက်တဲ့အချိန်သူဟာတက်နေပြီငါတို့ဟာလိုက်တက်ဆိုပြီးမှအဲ့လိုမျိုးဥရဖားရတင်ပြီးမှခြားရတာအဲ့လိုအချိန်မျိုးပြီးတော့ drone ကိုတင်တယ်ချတယ်ဆိုတာကတမျိုးကြတင်လို့ချလို့မရဘူးကိုဘယ်နာမှာရှိနေတယ်ဆိုတာကိုမသိအောင်အတွက်အမျိုးမျိုးလှည့်စားမှုတွေနဲ့ဒီနာကမှကိုရှိတယ်ဆိုရင်တခြားနေရာကတင်ရတယ်မဟုတ်ရင်ဒီ drone အသက်အဆင်းလုပ်တဲ့နေရာကိုလေအိမ်ပေါ်ကနေချက်ချင်းလာပြစ်မယ်ဒါမျိုးတွေဖြစ်တယ်ဗျဆိုတော့drone ကကျွန်တော်တို့တက်ရှိတဲ့နေရာကတက်လာပါတယ်ဆိုတော့ရှိတဲ့နေရာကိုတယောက်မှပြန်မခေါ်ဘူးဒါဘာမှမစင်စားဘဲနဲ့ပြောနေတာပြီးတော့ဗျာစဉ်းစားကြည့်အောင်ဒုက္ခတွေကမြစ်ကမ်းနားမှာရှိတယ်ဒီမှာ drone ဘုံချတဲ့အချိန်မှာလူတွေကအကုန်လုံးလဲကျသေးရေထဲကိုမြစ်ထဲကိုခုန်ချဖြစ်နေတဲ့အချိန်မှာdrone နဲ့ဒုံးတွေပြစ်တဲ့ trajectory ကိုကြည့်လို့ရတယ်ပေါ့အဲ့လိုဆိုတော့ဒါတာမန်လူတော့မဟုတ်တော့ဘူးထင်တယ်ဒါကအဲ့ဒီမှာကျွန်တော် report ကိုကြည့်လိုက်တော့ RSO ကတနက်အပြည့်စုံကင်ထားတဲ့လူ100ကျော်လောက်ကလူအုပ်ထဲမှာပါတယ်တဲ့ဆိုတော့ဒီဒုံးကြီးတို့မော်တာတို့ပြစ်တဲ့ trajectory တို့ drone တွေတောနေတဲ့လမ်းကြောင်းတွေကိုကြည့်တတ်တဲ့လူကြတော့တော်တော်ဒီတာမန်ရဲဘော်ဆိုတာထက်တော့အဆင့်မြင့်တဲ့တိုက်ခိုက်ရေးသမားတွေရဲ့ဒါအတိုင်းဝိုင်းသို့မဟုတ်ဖြစ်လာနိုင်တယ်လေကျွန်တော်တို့ကြည့်တာဆိုတော့ဒီကိစ္စမှာစဉ်းစားစရာနည်းနည်းပြကြည့်တာပါပြီးတော့ဒီမြစ်ကမ်းနားမှာလူတွေကဟိုဖက်ဒီဖက်ဖြတ်ကူးနေတဲ့ကိစ္စဒီစကမွတ်စလင်အစွန်းရောက်အဖွဲ့တွေကိုကင်တွယ်တဲ့အချိန်မှာခွဲကစားတာတွေရှိတယ် RSO ကိုကြတော့တစ်မျိုး ARSA ကိုတစ်မျိုးပြီးတော့ ARSA နဲ့ RSO ကိုလက်နဲ့တက်ဆင်လိုက်တဲ့အချိန်မှာဒီကောင်တွေကလည်းတနက်နဲ့ပြန်ပြီးမှစကားအရာရှိတွေကိုပြန်ချိန်တဲ့ကိစ္စတွေလည်းသူတို့ပဋိပက္ခတွေအများကြီးရှိပါတယ်ဒီအထဲမှာပေါ့ဆိုတော့ RSO ကြတော့ဘင်္ဂလားဟိုဖက်ကန်းကအာဏာပိုင်တွေစီကနေမျက်နှာသာနည်းနည်းရတယ်ဒါကြောင့်မို့လို့လည်းသူကစုဆောင်ရေးတွေပါတယ်လုတ်ပြီးမှမြစ်ကိုကူတဲ့အချိန်မှာအခက်အခဲမရှိပဲကူလို့ရတယ်မြန်မာနယ်ခြားစောင့်ဒီနခခ2နခခ5တို့ကြတော့အဲ့ဒီ RSO ကဆက်လင်နဲ့လာတဲ့အချိန်မှာဒီ3ဘိန်းကထုတ်တွေနဲ့တောကြိုရတာပေါ့
ကျွန်တော်တို့မှာတော့ဖမ်းမိတဲ့ထဲမှာအဲ့ဒီထုတ် driver ပါလားတည်သွားပြီလားချက်ပြန်စစ်ကြည့်ရမယ်ဆိုတော့အဲ့ဒီလိုမျိုးဆိုတော့မြစ်ကူးတဲ့ကိစ္စကတိုက်ပွဲတွေမြို့အပြင်မှာဖြစ်လာတဲ့အချိန်မှာကျွန်တော်တို့ကမြို့ထဲကလူတွေကိုရှောင်ထွက်ဖို့ပြောတော့တချို့လူတွေကကျွန်တော်တို့ရှိတဲ့ဘက်ကိုလာပြီးခိုလုံကြတယ်ခိုလုံတဲ့အချိန်မှာဒီစကားစားနဲ့မွတ်စလင်အစွမ်းရောက်တွေရဲ့ gate တွေရှိတယ်အဲ့ဒီ check point တွေမှာတယောက်ကို9သိန်းစီပေးပြီးမှကျွန်တော်တို့ဘက်ကိုထောင်နဲ့ချီပြီးမှခိုလုံလာခဲ့ကြတယ်အဲ့ဒီလူတွေကတော့အခုလဲ AIA ကြောင်းပဲခက်တော့ခက်တာပေါ့ဒါစားရေးနေရေးခက်တယ်ဒါပေမဲ့အသက်ဘေးအန္တရာယ်ကိုကြောက်စရာမလိုဘူးအာမခံချက်ရှိတယ်ဆိုတော့ဒီမြစ်ကမ်းကိုကူးပြေးတဲ့လူတွေကြတော့ RSO အဖွဲ့ကအဓိကလုပ်တယ် RSO အဖွဲ့ကမြစ်ကူးတဲ့ဆိုရင်တယောက်ကိုဒီမာမောက်ဆိုတဲ့တယောက်ရှိတယ်ဗျအဲ့ဒီတယောက်ကခီးတဲ့တယောက်ကို9သိန်းယူတယ်9သိန်းကနေပြီးမှလူတွေကြောက်ပြီးမှပိုပြေးလာတဲ့အချိန်မှာသူက8သိန်းယူတယ်8သိန်း9သိန်း8သိန်းဆိုတော့ပတ်စံအများကြီးရတယ်ဟိုဖက်ကန်းကို RSO ဆက်လင်နဲ့ရောက်လာတယ်ဆိုတော့ဟိုဖက်ကန်းမှာလည်းအခက်အခဲသိမ့်မရှိဘူးပေါ့နည်းနည်းဖြည့်ရှင်းလို့ရတယ်ဒီခွင်ကိုအာဆာကလည်းပဲလိုချင်တယ်အာဆာကလည်းအဲ့ဒီအခွင့်အရေးလိုချင်တော့အာဆာနဲ့ RSO ကမြစ်ကမ်းနားမှာပြစ်ခတ်မှုတွေမကြာဖြစ်တယ်လူသေးမှုတွေဖြစ်တယ်ကောင်မလေးတွေကိုခေါ်ပြီးမှနေ့ရောညရောတင်ထားပြီးမှအသက်အရွယ်လိုက်ခွဲပြီးမှသူ့ကိုအဲ့ဒီကိစ္စတွေလည်းလျိုးပဲမဟုတ်ပါဘူးကျွန်တော်ဒီမှာရှောက်ပြောတာမဟုတ်ဘူးအသက်အရွယ်လိုက်ခွဲပြီးတော့ဘာလုပ်တာလဲအဲ့ကောင်မလေးတွေဆိုရယ်သူတို့လောက်တာပေါ့ခြေတော်တင်တာပေါ့အဲ့ဒါတွေကကျွန်တော်တို့အထောက်ထားမရှိပဲပြောနေတာမဟုတ်ဘူးသူတို့အဲ့ဒီလိုလုပ်တယ်ဆိုတာကိုမျက်မြင်သက်သေမွတ်စလင်အဲ့ဒီမှာကတိုးတိုက်နေတဲ့အဖွဲ့တွေကပြောပြတာဒီဗီဒီယိုတောင်ကျွန်တော်ရဲ့ Twitter မှာချိတ်ထားတာရှိသေးတယ်ဟုတ်ကဲ့သူတို့ညဆိုရင်ခေါ်တော့တယ်မနဲ့မိုးလင်းရင်ပြန်ပို့လာတယ်အုပ်စုလိုက်ပဲဒီမထိန်မှုတွေကသူတို့ဘာသူတို့လုပ်နေကြတဲ့ကိစ္စတွေကျွန်တော်တို့ကအဲ့ဒီနေ့မှာခုနပြောသလိုမျိုးသူတို့ကဟာပေါ့အရင်အရေးကြီးတဲ့ point တွေရှိတယ် CNN ကလည်းအဲ့ဒီအဖော်ကြီးတယောက်ကိုမဒိန်ကျင့်ပါတယ်ဆိုပြီးမှဆွတ်ဆွဲတဲ့ဟာတွေရှိတယ်ပြီးမှနောက်ဒီ RSO နဲ့ဆက်ဆက်တဲ့မိသားစုပဲဖြစ်မယ်သမီးလေးကိုဘေးမှာထားပြီးမှဘေးကမိန်းကလေးတယောက်ကိုကျွန်တော်တို့ကအုပ်စုလိုက်မဒိန်ကျင့်တယ်ပြီးမှနိုးတွေကိုဖျက်လိုက်တယ်ဆိုတဲ့ဟာမျိုး तू အဲ့ဒီနေရာမှာ2နာရီနေခဲ့တယ်ပေါ့အဲ့ဒီနေရာ2နာရီနေခဲ့ရင် तू ဘယ်လိုလုပ်ပြီးမှလွတ်မှာလဲတကယ်လို့များအဲ့ဒီလူရှိခဲ့ရင်ဒီနှစ်ခုလုံးပေါ့နော်ဒီအခုပြောနေတဲ့နှစ်ဖွဲ့လုံးကိုကျွန်တော်တို့တွေ့ချင်တယ်တွေ့ပြီးမှသူ့ကိုတေးချတိတ်ပန်နေရကျမ်းမာရေးစစ်တာကိုလည်းလုပ်မယ်ပြီးမှဒီကျွန်တော်တို့ဒီအမှုကိုလည်းနိုင်ငံတကာပါတနာတွေနဲ့စစ်မယ်ကျွန်တော်တို့လူမရင်ကျွန်တော်တို့လူကိုအပြင်းထန်ဆုံးသောပြည်ဒဏ်ပေးမယ်ဒါကမဟုတ်မဟတ်လိမ်လည်မှုဆိုရင်လည်းသူ့ဘက်ကဒါတာဝန်ခံမှုရှိရမယ်ပေါ့ကျွန်တော်တို့ကတော့အဲ့လိုဖြည့်ရှင်းဖို့အစဉ်သင့်ပဲစိန်ခေါ်ပါတယ်ဟုတ်ကဲ့ဘိုးချုပ်ကျွန်တော်မေးချင်တာပါလဲဆိုတော့ AA ထဲမှာရော code of conduct ပေါ့နော်ဒီကျင့်ဝတ်နဲ့ပတ်သက်ပြီးတော့ဒီကိစ္စတွေ accusation တွေရှိနေတယ် allegation တွေရှိနေတယ်မရင်းကိစ္စတွေမရင်းမှုတွေပြောနေတယ် civilian တွေကိုတတ်တယ်ဆိုပြီးဆွဆွဲမှုတွေရှိနေတာတွေ့ရတယ်ဟလာအဲ့ဆွဆွဲမှုတွေကလည်းအပြင်းလာနေတာကိုကျွန်တော်တွေ့ရတယ်ဒါတွေနဲ့ပတ်သက်လာရင်ရော AA ထဲမှာဗိုလ်ချုပ်တို့ခေါင်းဆောင်တယောက်အနေနဲ့ဘယ်လို code of conduct တွေဘယ်လိုစီကံတွေစစ်စီကံတွေတက်မှတ်ထားလဲဘယ်လိုအဖြစ်ပေးမှုတွေရှိတယ်လဲကျွန်တော်တို့ရှင်းပြပါဦးကျွန်တော်တို့ကတော့ဒီအာရခတက်တော်ကိုစဖွဲ့ကြတဲ့ကဒီပြည်သူကိုတပ်ဖြတ်မှုမဒိမ့်မှုတွေရှိမယ်ဆိုရင်တေတံဆိုတာကိုပြင်းပြင်းထန်ထန်ထုတ်ပြန်ထားပြီးသားပဲအဲ့ဒါကြောင့်ဒီကျွန်တော်တို့မှာအဲ့ဒီပြစ်မှုတွေနည်းတယ်အဲ့ဒီမှုမရှိခဲ့ဘူးလားဆိုရှိတယ်ရှိရင်လည်းပြောထားတဲ့အတိုင်းပဲပြင်းပြင်းထန်ထန်အေးအေးယူတယ်ဒီလိုပဲဒီမဟာမိတ်နေမြေတွေမှာမြန်မာနိုင်ငံတနန်တလျာပေါ့အာရခတက်တော်မလှုပ်ရှားတဲ့နေရာမရှိသလောက်ပဲကရင်ပြည်ကနေဒီတောက်လျှောက်ချင်းပြည်စကိုင်းမကွေးတောက်လျှောက်ပါပဲအဲ့ဒီမှာတခါတလေပြဿနာတက်ဘူးတယ်ပြဿနာတက်ရင်လည်းကျွန်တော်တို့ပြင်းထန်သောအရေးယူမှုတွေနဲ့ပဲကျွန်တော်တို့ဒါကိုထိန်းကျောင်းတယ်ရခိုင်ဘက်မှာဆိုရင်လည်းပိုပြီးတတိထားတယ်ရခိုင်ဘက်မှာကျွန်တော်တို့ဒီမွတ်စလင်အတိုင်းဝိုင်းနဲ့မဒိမ့်မှုနှစ်ခါဖြစ်ဘူးတယ်နှစ်ခါလုံးကိုပဲတေတံတော့မကြဘူးသူတေတံမကြတာကလည်းပဲဒါရခိုင်ဘက်မှာကြတော့တရားရုံးတွေထူထောင်လာခဲ့ပြီတရားရုံးတွေထူထောင်လာခဲ့ပြီဆိုတော့စစ်တရားရုံးကဒီလိုမျိုးပြစ်သက်လိုက်တယ်ဆိုတာတဲ့သူရဲ့ပြစ်မှုကျူးလွန်တဲ့ပုံစံနဲ့ဖြစ်ခဲ့တဲ့အနေအထားတွေကိုဥပဒေကြောင်းအရတေချာစစ်ဆေးတဲ့အချိန်မှာသူ့ကိုဒါတေတံပေးဖို့တော့မလိုဘူးတေတံနဲ့ထိုက်တန်တဲ့ထောင်တန်ပေါ့နှစ်20ပြီးတော့သူ့ကိုပဲ
ဒီကျူးလွန်ခဲ့တဲ့မိသားစုနဲ့ယော်သားတွေရှေ့မှာကျွန်တော်တို့ကပြင်းထန်တဲ့ကြိမ်တန်ပေါ့အချက်30တကယ်ပြင်းထန်တဲ့ကြိမ်တန်တော့ဒါဒုတ်နဲ့ဆရာမရိုက်လို့ရိုက်တာမဟုတ်ဘူးတစ်ချက်ဆိုရင်တော့နေလို့မရဘူးဒါမျိုး30ရိုက်ပြီးမှယော်သားတွေကိုယော်ကြီးလေးပေးတယ်တောင်းလဲတောင်းပန်တယ်ကြိမ်တန်လဲရိုက်တယ်ပြီးရင်ထောင်ချတယ်ဒါမျိုးနှစ်ခါအေးယူဘူးတဲ့နောက်ရှိရင်လဲယူနေအောင်ပါပဲဒီထက်ပိုပြီးဒါပြစ်မှုကျူးလွန်တဲ့ပုံစံပေါ်မှာမူတည်မှပြစ်ဒဏ်ကရှိနေမှာပဲဒါကတော့ကျွန်တော်တို့ဒါပွင့်လင်းမြင်သာမှုရှိအောင်အေးအေးယူခဲ့တာလည်းရှိပါတယ်ဆိုတော့ကြံတဲ့အမှုတွေလည်းပိုပြီးမှဂရုစိုက်တယ်အထူးသဖြင့်ဘာသာရေးလူမျိုးရေးနဲ့ဖြစ်လာရင်ဒါကျွန်တော်တို့နိုင်ငံရေး vision တွေကိုလည်းထိခိုက်မှုမရှိအောင်ပူးပေါင်းဆောင်ရွက်တဲ့ဟာအများကြီးရှိပါတယ်ဟုတ်ကဲ့ဗိုလ်ချုပ်ကျွန်တော်နားလည်သလောက်ကတော့ခုနပြောသွားတဲ့အထက်မှာ development rule အားလုံးဒီဘာသာရေးလူမျိုးရေးတွေကိုအဓိကအများတန်းနောက်ကလက်ကွယ်ရနောက်ကွယ်ရလက်မဲကြီးဆိုတော့နောက်ဆုံးပြကြတော့စစ်တပ်ပဲမြန်မာစစ်တပ်ပဲဖြစ်နေတာကိုကျွန်တော်တို့အများတန်းတွေ့ရတာဖြစ်ပါတယ်သူကပဲ manipulate လုပ်တယ်လူမျိုးစုတွေဟလာတိုင်းသားအုပ်စုတွေကိုပဲသူပဲဟလာ development rule ဆိုပြီးတော့သူအတုံးချခဲ့တာကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်တို့တခုသိချင်တာတဖြည်းဖြည်းနဲ့ AAR de facto ဖြစ်လာပြီ AAR ဒီ AAR ရခိုင်ပြည်နယ်မှာအာဏာပိုင်ဖြစ်လာပြီလို့ကျွန်တော်တို့ပြောလို့ရပါတယ်အဲ့လိုကာလမှာရိုညာကူဥဆောင်တဲ့ခေါင်းဆောင်တွေနဲ့စကားပြောဆိုတွေ့ဆုံတာတွေရှိခဲ့ဘူးလားအဲ့လိုမျိုးလုပ်ဖို့အစီအစဉ်တွေရှိလားဆိုတော့ကျွန်တော်သိချင်ပါတယ်ကျွန်တော်တို့ကတော့သူ့ကို ULA တစ်ခုလုံးအနေနဲ့သူတို့ဘက်ကစုစည်းထားတဲ့ဒီ diaspora တွေစုထားတဲ့ပုံစံမျိုးတော့ကျွန်တော်တို့မပြောဖြစ်ဘူး။ဘာဖြစ်လို့ဆိုတော့သူ့မှာလည်းဒါမျိုးစုထားတဲ့အုပ်စုတွေကပေါ်လာလိုက်ပျောက်သွားလိုက်ပြီးမှအမျိုးမျိုးပဲဖြစ်တယ်ကျွန်တော်တို့အခုနောက်ပိုင်းအဓိကအာယုံစိုက်တာကပြည်တွင်းထဲမှာတကယ်နေထိုင်နေတဲ့လူတွေကိုပို့ပြီး view စိုက်တယ်အဲ့ဒီထဲမှာရှိနေတဲ့လူကြီးတွေလူလက်ပိုင်းတွေသူတို့နဲ့အုပ်ချုပ်ရေးဆိုင်ရာနဲ့တခြားပြည်သူရေးရာကိစ္စတွေကိုပူးပေါင်းဆောင်ရွက်ခြင်းကပို့ပြီးလက်တွေ့ကြတယ်ဒုတိယအဆင့်အနေနဲ့ကြတော့ဒီဒုက္ခသည်စခန်းကလူပုဂ္ဂိုလ်တွေပေါ့အဲ့ဒီလူပုဂ္ဂိုလ်တွေစီကဒီ grassroots level တွေရဲ့အတန်တွေကိုနားထောင်တဲ့ဟာတွေကိုကျွန်တော်တို့အခါအားလျော်ဆိုလုပ်ခဲ့တယ်အခုနောက်ပိုင်းတော့ကျွန်တော်တို့တော့နည်းနည်းရက်နေတာတော့သဘောရှိတယ်ဒီဒုက္ခသည်စခန်းဆိုရင်လည်းပဲဒါကျွန်တော်တို့ခွဲခြားပြီးမှမြင်ဖို့မြင်ဖို့လိုတဲ့ဟာတွေလည်းအများကြီးရှိပါတယ်ဥပမာဒီ9နှစ်ပြည့်ဒါ genocide 9နှစ်ပြည့်လွန်ခဲ့တဲ့2ရက်3ရက်ကသူတို့လုပ်ခဲ့ပါတယ်အဲ့ဒီနေ့အထိမ်းအမဲလှုပ်ရှားမှုတွေကိုကျွန်တော်တို့တောက်လျှောက်စောင့်ကြည့်တာပေါ့စောင့်ကြည့်တဲ့အချိန်မှာတကယ်ဒုက္ခသည်စခန်းမှာလူပင်လယ်အုပ်ကြီးဟိုဒါစကားပြောတဲ့ဟာတွေပေါ့မိန့်ခွန်းပြောတဲ့ဟာတွေအဲ့ဒီမှာကြွေးကြော်တန်တွေအဲ့ဒီမှာကျွန်တော်တို့ကတော့ဒါ repatriation ကိစ္စတို့ဒါလူမျိုးစုဆိုင်ရာချစ်ခင်စီလုံးမှုကိစ္စတွေကိုစဉ်းစားနေတဲ့အချိန်မှာသူတို့ကြွေးကြော်နေတာကအေးကိုချပလိုက်မယ်ပေါ့ဒါရခိုင်တွေမော်ဂေးတွေပေါ့ဗျာမော်ဂေးဆိုတာတော့ဒါကျွန်တော်တို့ကသူတို့ကိုကလားလို့ခေါ်တယ်လို့မျိုးသူတို့ကလည်းမော်ဂေးပေါ့မော်ဂေးဆိုတာပင်လေဓမြတွေပေါ့အဲ့လိုမျိုးပေါ့မော်ဂေးတွေကိုအကုန်လုံးဖျက်ဆီးပလိုက်မယ်ဆိုပြီးမှအဲ့ဒီလူပင်လေကြီးကဒေါ်နဲ့မောနဲ့ကြွေးကြော်နေတာကြည့်ပြီးမှကျွန်တော်လည်းတော်တော်လေးမေတ္တာတရားတွေပေါ်များမိနေပါတော့ဟုတ်ကဲ့မင်းတို့ငင်းငင်းချမ်းချမ်းပဲလာခဲ့ကြပါပေါ့ငါတို့လည်းဖိတ်ခေါ်နေပါမှာပေါ့အဲ့လိုမျိုးပြောရမလို့ဖြစ်နေတယ်ဒီလူအုပ်ကြီးကအဲ့ဒီကြွေးကြော်တန်တွေနဲ့ဝင်လာခဲ့ရင်မြန်မာပြည်ကတခြားတိုင်းရင်းသားညီကိုတွေကလည်းငါတို့ရဲ့ဒီနိုင်ငံပေါ်မှာသစ္စာရှိတဲ့နိုင်ငံသားကောင်းတွေငင်းချမ်းနဲ့လာခဲ့ကြမှာပဲငါတို့ကြိုဆိုရမှာပဲလို့မေတ္တာပေါ်မိမှာကျွန်တော်နဲ့ထပ်တူပေါ်များနေကြမလားလို့ကျွန်တော်စဉ်းစားမိတယ်ဒီနယ်စပ်မှာကြတော့အမျိုးမျိုးဖြစ်နေတော့ပြဿနာတွေကိုခွဲချမ်းစိတ်ဖြာပြီးမှမြင်ဖို့လိုတယ်ဒီဟာတွေရှိနေလို့မဆွေးနွေးတော့ဘူးလားမပူပေါင်းဆောင်ရွက်ဘူးလားဆိုတာတော့မဟုတ်ပါဘူးကျွန်တော်တို့ပူပေါင်းလို့ရတဲ့လူအကုန်လုံးနဲ့ပူပေါင်းမယ်ကုညင်တင်တဲ့လူတွေလက်ခံတင်တဲ့လူတွေအကုန်လုံးလက်ခံမယ်